မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာစစ်ကောင်စီသည်နိုင်ငံတော်အတောင်ပြေးလိုက်မြောက်ပြေးလိုက်ဖြင့်လုံများလျက်ရှိနေသည်လက်ရှိတွင်တရုတ်၏ဂျောင်းဝင်မှုဖြင့်မြောက်ပိုင်းရှိတိုင်းရင်းသားကိုယ်စားလှယ်များနှင့်မိုင်းလာဒေသတွင်ငြိမ်းချမ်းရေးဟုဆိုကာဆွေးနွေးခဲ့ကြသည်ထို့သောဆွေးနွေးရခြင်း၏ရည်ရွယ်ချက်မှာလည်းအဆိုပါလက်နက်ကင်အဖွဲ့များအားလှုပ်ရှား권ပေးထားသောနယ်မြေများမှအပြင်သို့ရှံထွက်မလာရန်နှင့် PDF များကိုလက်နက်မထောက်ပံ့ပေးရန်လိုပင်ဖြစ်သည်၎င်းတို့၏ရည်ရွယ်ချက်ကိုကောင်းစွာရိတ်ဆားမိပြီးဗမာအရေးသည်မိမိတို့၏အရေးဖြစ်သည်ဟုခံယူထားသောကချင်လွတ်လပ်ရေးတပ်မတော် KIA မှပါဝင်ခဲ့ခြင်းမရှိသည်မှာလည်းအစမ်းတကျတော့မဟုတ်ပေတရုတ်ချမှတ်ပေးလာသောပြန်လည်ရင်ကြားစေရေးမူဝါဒလမ်းညွှန်ချက်များအတိုင်းစစ်ကောင်စီဘက်မှဆွေးနွေးလာခြင်းဖြစ်သည်မင်းအောင်လိုင်ကလည်းထိုးထိုးကြောင်းဝင်ပေးပါရန်တရုတ်တန်ကြီးစွန်ကောရှန်ကိုတောင်းဆိုခဲ့သည်ဟုဆိုသည်တောင်ပိုင်းတွင်တိုက်ပွဲများဖြစ်လာကမြောက်ပိုင်းသို့သွားချော်ကလိုရာပြောပါလုပ်နေရသည်လေးကီကော်တိုက်ပွဲကြောင့်ခိုင်းနိုင်ငံဘက်ထွက်ပြေးတိမ်းချောင်သွားသူ900ခန့်ရှိသည်ဟု AFP သတင်းကဆိုသည်3000ခန့်လည်းဘေးလွရာတွင်ပုံအောင်နေကြရသည်ထို့သောမြန်မာအခြေအနေသည်ပြင်ပသို့ကူးဆက်လာနေုံမကပြည်တွင်းတွင်လည်းစစ်ကောင်စီသည်၎င်းတို့၏တပ်များအားစိတ်ကြိုက်လုခွင့်ပေးထားသဖြင့်လူထုအားထင်းသလိုအကြမ်းဖက်နေကြသည်နှင့်အမျှနိုင်ငံတကာအဖွဲ့အစည်းများကမြန်မာအရေးကိုလက်ပိုက်ကြည့်မနေကြရန်ကြဲလောင်စွာပြောဆိုလာနေကြပြီဖြစ်သည်အလားတူအမေရိကန်နှင့်အနောက်အုပ်စုနိုင်ငံများရှိဥပဒေပြုအမတ်များနှင့်လူအခွင့်အရေးအဖွဲ့များကစစ်ကောင်စီ၏ဝင်ဝင်မျိုးမျိုးမြက်မြက်ရနေသည်ရေနံနှင့်သဘာဝတန်းဝေးလုပ်ငန်းများကိုပြစ်ဒဏ်ခတ်ပိတ်ဆို့သည့်စီးနှဲထည့်သွင်းရန်တပ်ဆိုင်ရာအစိုးရများအားဖိအားများပြင်းပြင်းထန်ထန်ပေးလာနေပြီဖြစ်သည်ဟု Wall Street Journal သတင်းစာကြီးတွင်ရေးသားထားသည်အမေရိကန်အထက်နှင့်အောက်လွှတ်တော်အမတ်များအတွက်ခန့်အပ်ထားသောရေနံကုမ္ပဏီကြီးများ၏လော်ဘီသမားများအဖို့လည်းလက်မှိုက်ချရလောက်အောင်မြေပြင်ခြေနေများကစိုးဝါလာနေပြီဖြစ်သည်ဂျာနယ်ဘာသတင်းအရမင်းအောင်လိုင်မှမြမရေနံလုပ်ငန်း MOGE အားရဲတကွန်သဘာဝတန်းဝေးအကွက်မှ6လကာလအတွင်းအမျက်ငွေမြင်းများရရှိသည်ကိုတင်ပြရန်နိုဝင်ဘာလအတွင်းကတောင်းဆိုလာသည်ဟုသိရသည်အဆိုပါစာတွင်နံပါတ်1ပြည်ပတင်ပို့မှုအဆင်ပြေလားနံပါတ်2ပိုက်ဆံကောရရလားနံပါတ်3သူတို့မပေးဘူးဆိုဘလို့လောက်ကြမလဲစသည့်စာကြောင်းရေ3ကြောင်းဖြင့်မေးမြန်းလာခဲ့သည်ဤဒီကိုကြည့်ခြင်းအပြင်အဆိုပါလုပ်ငန်းများမှရရှိသောဝင်ငွေသည်အာဏာသိမ်းအဖွဲ့ဆက်လက်တည်တံ့နိုင်ရေးအတွက်ဤမြအထိရေးပါနေသည်ကိုပြဆိုလျက်ရှိသည်ဟု Justice for Myanmar ကပြောခွင့်ရဒေါ်ရတနာမောင်ကထောက်ပြခဲ့သည်၎င်းသိရှိနေသည့်ရဲတကွန်တန်းငွေတွင်အားထိုင်းမလေးရှားနှင့်ဂျပန်ကုမ္ပဏီများဖက်ဆက်လုပ်ကိုင်လျက်ရှိနေသည်အမေရိကန်ကွန်ဂရက်၏ဘာမှအပ်သည်ထို့သောပိတ်ဆို့တန်းခတ်နိုင်သည့်အခွင့်အာဏာကိုသမ္မတဘိုင်ဒန်အားလွှတ်အပ်ထားပြီးဖြစ်သည် EU ပါလီမန်ကလည်းစွန့်ရင်ကဏ္ဍကိုပြစ်မှတ်ထားပိတ်ဆို့ရန်တောင်းဆိုသည့်ဆုံးဖြတ်ချက်ကိုချမှတ်ထားခဲ့သည်စွန့်ရင်ကဏ္ဍမှကြွညင်သူများကယခုထိဖြစ်မလာသေး၍အံ့ဩနေမိသည်ဟုပြောဆိုခဲ့ကြသည်တပ်ဆိုင်ရာအစိုးရများက၎င်းတို့၏ကုမ္ပဏီများမြည်သွမြည်ပုံချောမွေ့စွာထွက်ခွာနိုင်ရေးနှင့်တရုတ်ကုမ္ပဏီများဝင်ရောက်လာနိုင်သည့်အပေါ်အကျပ်ဆိုင်နေကြသည်ဟုသတင်းကရေးသားထားသည်ဝါရှင်တန်နှင့်ဘရက်ဆဲတို့တွင်အဓိကဆွေးနွေးဖို့ဖြစ်လာသည်ကယန္နာသဘာဝတန်းငွေတွင်ပင်ဖြစ်သည်အဆိုပါလောက်ကွက်အားတိုတယ်မှ38ရာခိုင်နှုန်းချက်ပရောမှ28ရာခိုင်နှုန်းထိုင်း PTTE မှ25ရာခိုင်နှုန်းနှင့်လက်ကျန်ကို MOGE မှပိုင်ဆိုင်ထားသည်ထွက်ရှိသည့်များမှအများစုကိုထိုင်းသို့တင်ပို့ရောင်းချနေပြီးရန်ကုန်၏လျှက်စစ်အုံစည်းတဝက်ကျော်ကျော်အတွက်လည်းထောက်ပံ့ပေးနေသည်စစ်အာဏာသိမ်းအဖွဲ့အတွက်လည်းဒေါ်လာ 1.4 ဘီလီယံအခန့်နှစ်စလို့ရရှိနေမည်ဖြစ်သည်ချက်ပရွန်ကအမေရိကန်အစိုးရ၏ပိတ်ဆို့တန်းခတ်မှုအတွက်မစိုးရိမ်တော့လေ၎င်းတို့၏ဝန်ထမ်းများကိုအမှုစဉ်ရေးယူလာမည်ရေးကိုထည့်သွင်းစဉ်းစားရမည်ဟုဆိုသည်တူတယ်ကမူ၎င်းတို့ထုတ်လုပ်သည်များကိုထိုင်းကဝယ်ယူနေသည့်အတွက် MOGE နှင့်ငွေပေးငွေယူမရှိဟုဆိုသည်ဤသို့ပင်ဆိုစေရေနံနှင့်တန်းဝဲမှရနေသောအာဏာသိမ်းအဖွဲ့၏ဝင်ငွေများကိုဖျက်တောက်ပြီးတည်ထက်ရန်ပုံငွေထူထောင်သိမ်းဆည်းထားနိုင်မှာဖြစ်ပေမည်စစ်ကောင်ဆောင်များသည်၎င်းတို့ပေါ်ကြားရောက်လက်တန့်သောအမေရိကန်နှင့် EU တို့၏တန်းခတ်မှုများကြောင့်၎င်းတို့၏ငွေကြေးများနှင့်ကင်းကင်းရှင်းရှင်းဖြစ်ရန်တရုတ်ရွန်ငွေကိုနိုင်ငံခြားကုန်သွယ်မှုများတွင်အသုံးပြုရန်အတည်ပြုလိုက်ပြီဟုတရုတ်ဆိုရာ၏ Global Times မှဖော်ပြလာသည်နောက်ထပ်ရရှိသောသတင်းတရက်အရနိုင်ငံတကာလုံသမတ်မကများ၏ Federation ကြီးမှလည်းကုလအတွင်းရေးမှူးချုပ်ထံစာရေးသားပေးပို့ပြီးမြန်မာစစ်ကောင်းဆောင်များသည်မကောင်းဆိုးဝါးတသက်သာဖြစ်ပြီး၎င်းတို့ကျူးလွန်နေသောလူသက်အကြမ်းဖက်မှုများကိုအများဆုံးရပ်တန့်ပေးပါရန်တောင်းဆိုလိုက်သည်ဒေါ်လန်ယေကြီးမူချအောင်ရမည်